found in the Bible. ဒီကနေ့ညကျွန်တော်အနေနဲ့ပေါ့နော်ခေတ်ခါများဆိုကျွန်တော်တို့ဒီပုံပြင်ကိုကျွန်တော်တို့တက်တာမှာအများကြီးကြားနေရတဲ့ဒီကျက်စာတွေကအကြောင်းပေါ့နော်ကျွန်တော်ပုံပြင်လေးတစ်ခုကြောက်ကျွန်တော်ဝင်ငါချင်တယ် Some of us may be brought up in a tradition where you observe Lent season, and then that would lead to a Good Friday, Easter Sunday, and Pentecost. And for those that have been observing that, this is a time of drawing yourselves near to God and try to check your life and see if your life is right with God. တချို့တော့သူတွေကပေါ့နော်ငယ်ငယ်ကလေးကဆိုကျွန်တော်တို့ကခေတ်ရတိုင်ဝမ်ထဲကနေကြီးပြင်းပြီးမှဒီထွေးတော်ပေါ့နော်တေခံဖို့အတွက်ပေါ့နော်ဒီတောက်ချနေပေါ့နော်အဲ့လိုမျိုးရောက်ဖို့ကျွန်တော်တို့ကစိတ်ကိုဥတည်ပြီးမှဘုရားခင်ကိုအာရုံပြုပြီးမှဘယ်လိုလဲဒီအခုဒီပတ်ကနေစပြီးပေါ့နော်ပြင်ဆင်ကြတဲ့သူတွေရှိမယ်ဒါမှမဟုတ်တချို့တွေကအဲ့လိုမျိုးတလိပ်ပုံစံပေါ့နော်ဘုရားကျောင်းမှာလည်းလိုမျိုးအကျင့်လေးချင်မရှိတဲ့သူတွေလည်းရှိချင်ရှိမယ်ဆိုတော့ဒါကြောင့်မလို့ကျွန်တော်အနေနဲ့အားပေးချင်တာဒီကနေ့ပေါ့နော်ဘုရားခင်ကိုကျွန်တော်တို့ရဲ့စိတ်နှလုံးကိုပေါ့နော်အာရုံစူးစိုက်ပြီးမှပုံမှန်ဖို့အချိန်ရောက်ပါပြီ In other words, like the car that we drive, the air conditioner and heater we use at house, we need some kind of oil change, or sometimes we need some kind of evaluating whether things are running right. တခြားနည်းလမ်းနဲ့ကျွန်တော်ရှင်းပြရမယ်ဆိုရင်ပေါ့နော်ကျွန်တော်တို့ကားတွေမောင်းမယ်ဒါမှမဟုတ်အိမ်မှာအပူဆက်အေးဆက်ဖွင့်တဲ့ဟာတွေပေါ့နော်ဒါအဲ့ဒါတွေကိုပေါ့နော်သူ့အချိန်တန်တဲ့ခါကျတော့စီလဲပေးရတာတော့ဒါမှမဟုတ်ရင်အေးဆက်ပူဆက်ဆိုရင်ပေါ့နော်ဒီအကာကဖုံကတ်နေလားမကတ်ဘူးလားဆိုတော့အချိန်တန်တဲ့ခါကျလဲပေးရတယ်လို့ပေါ့ I don't think anyone of us here, even in the whole city of Tulsa, the whole Oklahoma, United States, the entire world, there would be no one that would say, I have never made any mistakes, and I am a perfect person, and I am always right with God. ဒီသူစာမျိုးမှာလည်းဖြစ်ဒီကဘာမှာလည်းဖြစ်ဘယ်သဆုံးတူကမှာပေါ့နော်ငါရဲ့တက်တာမှာဆိုရင်တခါမှမမဘူးမားလည်းမပြုတ်ဘူးဖျားနဲ့လည်းကျွန်တော်ကလုံးဝမာယုံမရှိဘူးလို့ပြောတဲ့သူတယောက်မှရှိမှာမဟုတ်ပါဘူး In fact, no matter how much we try, no matter how much we are careful, we will always mess up. We will always make mistakes. ဒါပေမဲ့တကယ်ကျတော့ကျွန်တော်တို့ကဘလောက်ပဲစူးစမ်းနေပါစေစူးစမ်းနေလေကျွန်တော်တို့ကပို့ပြီးမှကြာဆုံးနေလေမားနေလေဖြစ်တယ် So, if there is anyone here that think that you have never made mistake and you are all perfect in the sight of God, you may go ahead and start eating the birthday party dinner. Your excuse. ဘယ်သူပဲဖြစ်ဖြစ်ဘာလို့မမဘူးပေါ့နော်အဲ့လိုမျိုးပေါ့နော်တကယ်ကိုမှမရှိတဲ့တက်တာကျွန်တော်ကအသက်ရှင်နေကျွန်တော်ကတကယ်ကိုပဲဖြောင်းမတဲ့လူလို့ပြောတဲ့သူကတော့ဗတ်တဲ့ဖိတ်ကိုစားရတယ်လို့ပြော But if you believe that time to time you mess up, time to time you make mistake, maybe this is a night that we can really listen and try to learn something. How can we reconnect with our God? ဒါပေမဲ့ကျွန်တော်တို့ကပေါ့နော်ဒီအချိန်အရာတွေလိုက်ပေါ့နော်အချိန်တိုင်းကျွန်တော်အမားတွေနဲ့ကြုံတွေ့ရတယ်ဒါပေမဲ့ဒီအမားတွေအားဖြင့်ကျွန်တော်တို့ကဖျားကိုပြန်ပြီးမှဘယ်လိုပြန်ပြီးဆက်သွယ်နိုင်မလဲဆိုတဲ့ຢာကိုစဉ်းစားဖို့လိုတယ် We know about the prodigal son. He lived with his father and he enjoyed his life, but suddenly he changed his mind and then wanted to leave father's house. ကျွန်တော်တို့သိထားတဲ့အတိုင်းပဲဒီပြောက်တော့သားပုံပြင်ပေါ့နော်သူဆိုသူမိဘနဲ့သူဖခင်နဲ့သူပျော်ပျော်ရွှင်ရွှင်နဲ့နေပေမဲ့သူ့ရဲ့စိတ်ထဲမှာအပြောင်းအလဲရှိလာပြီးမှသူ့ဖေကိုထားခဲ့ပြီးသူ့ရဲ့မွေဥစ္စာတွေနဲ့သူထွက်ပြေးသွားတယ် After wasting all his wealth, he realized that there was a mistake, so he came back and then came back to his father and asked for forgiveness. အဲ့မှာဆိုတော့သူကသူ့အမွေဥစ္စာတွေအကုန်လုံးစိတ်စိတ်ကနာတွေအကုန်လုံးထုံဖြုံးပြီးမှအကုန်လုံးကုန်သွားတဲ့အခါကျတော့သူဘာမှမရှိတဲ့အခါကျသူ့ဖခင်စီမှာပြန်မယ်ဆိုဆုံးဖြတ်ပြီးမှသူ့ဖခင်စီကိုသူပြန်လာတယ် There are two things I would like to point out from this story. ဒီပုံပြအားဖြင့်ကျွန်တော်အချက်နဲ့ချက်ကိုပေါင်းလောက်ချင်တယ် First, sometimes we are too much concerned about our action, the things that we do, the things that we do, like sinful actions that we have done. We always focus on those things. ဒါ
တခါလေကျရင်ကျွန်တော်တို့ဆိုရင်ပေါ့နော်ကျွန်တော်တို့လှုပ်ဆောင်တဲ့အရာဒီကျွန်တော်တို့အသက်တာမှာဆိုပေါ့နော်ဒီလှုပ်ဆောင်တဲ့ပုံမှာမားတက်တဲ့အရာပုံမှာပဲဒီအမားတွေကိုပဲကျွန်တော်တို့ကသတိထားမိတတ်တယ် The first time I read this story, I thought that this son main mistake was for him to waste the wealth, or for him to go and hang out with bad people, or for him to go out and live a bad life. ဒီပုံပြုံကျွန်တော်ပထမဆုံးဖတ်တဲ့အချိန်မှာဆိုဒီလူငယ်လေးရပါတော့သူ့ရဲ့ဖခင်စီစဉ်ဥစ္စာတွေတုံးဖြိုးဖို့တဲ့တွားတယ်ဒါမှမဟုတ်ဒီသူ့ရဲ့ဥစ္စာတွေနဲ့ပေါ့နော်မကောင်းတဲ့လူတွေမတရားတဲ့လူတွေနဲ့တော့ပေါင်းဖို့ပြီးမှဖြုံးတယ်ဒါမှမဟုတ်ဘုရားကိုထားခဲ့ပြီးမှသူကြိုက်တယ်လို့သက်ရှင်နေဆိုတဲ့ပုံစံမျိုးပဲကျွန်တော်သဘောရတယ်Actually, the forgiveness he asked for was none of those. ဒီဒါပေမဲ့ဒီခွင့်လွှတ်ခြင်းဆိုတဲ့အရာကဒီအရာတွေနဲ့လုံးဝမဆိုင်ပါဘူး The main sin he committed in this story is for him to leave his father's house. ဒါဒီအဓိကတော့ချက်ကပါလဲဆိုတော့သူ့ရဲ့ဖခင်ရဲ့အိမ်တော်မှာသူနေထိုင်ဖို့ဖြစ်တယ် Actually, in the first place, if he stayed with his father, he would not waste those wealth. He would not make mistakes. He would not commit. He would not hang out with those people. တကယ်တော့သူဖခင်ရဲ့အိမ်တော်မှာပေါ့နော်သူ့ရဲ့ဖခင်ရဲ့အိမ်မှာအမြဲတမ်းသူရှင်မြတ်နေတယ်ဆိုရင်သူဒီဥစ္စာတွေလည်းဖြုံးပြမိမှာမဟုတ်ဘူးမကောင်းတဲ့သူတွေနဲ့လည်းပေါင်းမိမှာမဟုတ်ဘူးသူဖခင်လည်းထားခဲ့မိမှာမဟုတ်ဘူး In other words, it doesn't matter how good you are, how smart you are, or how righteous you think you are, but if your relationship with God, if you are disconnected with the Father, then right there, that's the problem. အဲ့ဒါကြောင့်တခြားနီးလာတဲ့ကျွန်တော်တို့တစ်ခါပြန်ပြောမယ်ဆိုရင်တော့တင်းရဲ့အသက်တာမှာကိုဘလောက်ပဲပညာရှိတယ်ကိုဘလောက်ပဲပု္ပ္ပာဒနာပြည့်စုံတယ်ကိုဘလောက်ပဲဖြောင်းမှတ်တယ်လို့ထင်လိုက်ဒါပေမဲ့ဘုရားရဲ့ဆက်သွယ်မှုပြတ်သွားမယ်ဆိုရင်ကျွန်တော်တို့ဘာမှမဟုတ်ဘူး We always focus on external things, doing what we do instead of our being, who we are. တခါလေကျွန်တော်တို့ကဘာလုပ်နိုင်တယ်ကျွန်တော်တို့လှုပ်ဆောင်တဲ့ပုံမှာပဲကျွန်တော်တို့ကအဓိကအာရုံပြုတတ်ကြတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ကိုယ်တိုင်ကဘာဖြစ်တယ်လဲကျွန်တော်တို့ရဲ့သက်တာကျွန်တော်တို့ရဲ့အခြေအနေကဘုရားရှင်ရဲ့ရှေ့မှာဘယ်လိုမျိုးအခြေအနေရှိလဲဆိုတာကိုမသိမထားမိတတ်ကြဘူး We cannot fix ourselves from outside in. We need to fix ourselves from inside out. ကျွန်တော်တို့ကဆိုတော့ဒီအပြင်ပန်းတရာကနေအထဲကိုကျွန်တော်တို့ကဝင်ဆန့်ဖို့ကျွန်တော်တို့ကြိုးစားတာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့အထဲကနေအပြင်ကိုဝင်ဆန့်ဖို့ကျွန်တော်တို့လုပ်ရမှာဖြစ်တယ် In other words, without having relation with God, you may come up with all these good things and then try to stop stealing, try to stop fighting with someone, try to stop all these bad things. You may go a little bit, but then suddenly you will fall apart again because there is no connection. It's not coming from inside. ဒီတခြားဒီလနဲ့ပြောရမယ်ဆိုတော့အပြင်ကနေအထဲကိုဝင်ဆန့်ဖို့အတွက်ဆိုတာကတင်းရဲ့တက်တာမှာကောင်းမှုကုသိုလ်တွေလုပ်တယ်ကျိုးစားတယ်မပိုးဘူးမပြောဘူးမလိမ်ဘူးမတက်ဘူးအဲ့လိုမျိုးကောင်းမှုကုသိုလ်တွေတက်ပေါ့နော်ကျွန်တော်ကျိုးစားပြီးလုပ်ပြီးပဲကျွန်တော်တို့တနေရာတကွေ့ပါလို့ကျွန်တော်တို့ကအမြဲတမ်းကြဆုံးတာဖြစ်တယ် When we have that connection with the Father, that will automatically result in the fruit, that will result in the life that we have. အဲ့ဒါကြောင့်မလို့ဖခင်ကြီးတော်နဲ့ကျွန်တော်တို့ရဲ့အထဲမှာကျွန်တော်တို့ကဆက်သွယ်မှုမှန်ကန်လာပြီဆိုရင်ကျွန်တော်တို့ကအလိုလိုလေးနဲ့ဝိညာဉ်အသီးတွေကိုတီးလာမှာဖြစ်တယ် And there was a story that one time a crow, the bird, black crow, look at pigeon and then kind of jealous about pigeon because the pigeon would hang out with people and the people will give them food and then the pigeon is enjoying life. So he said, well, I want to become pigeon. အဲ့မှာဆိုတော့ပုံပြင်တစ်ခုရှိတယ်ဒီကြီးရပေါ့နော်ကြီးရကရှိတယ်အဲ့ကြီးရကပေါ့နော်အဲ့မှာဒီခိုတွေနဲ့ပေါ့နော်ခိုလေးကိုတွေ့တယ်ဒီခိုလေးတွေကပေါ့နော်ဒီလူတွေကဒီမင်းတွေပါတွေကျွေးတဲ့ခါကျတော့မနာလို့စိတ်ရှိလာတယ်ဒီခိုလေးကိုလူတွေကတော့ချစ်တယ်ဆိုပြီးမှဒီစိတ်ထဲမှာလာတယ် For the crow to become bigger, he look at and then the color is black, so need to kind of come up with the same color. So the crow dig in the mud and then kind of come up with the same color, and then look at it and say, "Well, now I become bigger."
အဲ့မှာသူလည်းဒီကြီးရလဲပေါ့နော်ဒီကိုလေးတွေလိုပေါ့နော်ဖြစ်ချင်လာတယ်သူဖန်ဆောင်ချင်လာတယ်သူကိုလေးလိုမျိုးပုံစံဖြစ်လာတယ်ဆိုသူလည်းလူတွေရဲ့အစာပြေးမယ်ဆိုတာသိတော့သူကလည်းရွှွန့်ထဲမှာသူနှစ်ပြီးမှနေတာကိုလေးတွေရဲ့အရာပေါ့နော်ကိုအဲ့ကိုရွှွန့်ညောင်လေး After having the same color, now the crow landed among the pigeons and then tried to walk with them. အဲ့မှာဒီကြီးရကပေါ့နော်သူကသူ့အရာကလည်းပူလာပြီဆိုတော့ဆိုပြီးမှသူကလူတွေကြားထဲမှာပေါ့နော်ဒီကိုလေးတွေလမ်းလျှောက်လို့သူလေးချင်လာတယ် The pigeon will just walk, cat walk or whatever you call it, but then crow actually cannot walk, so try to imitate again and learn that. So, have the same color and now able to walk a little bit. အဲ့မှာဒီကြီးကပေါ့နော်ဒီကိုလေးတိုင်းပေါ့နော်သူတို့လမ်းလျှောက်ရအောင်လေးချင်လာရတယ်ဘာဖြစ်လို့လဲဆိုတော့ကြီးအားတွေကဆိုရင်သူတို့ကသွားပြီဆိုတော့ခုံဆော့နဲ့သွားတယ်ဆိုတော့ဒီခုံဆော့သွားမယ်အစားဒီကိုလေးတွေသွားတဲ့အတိုင်းသူလေးချင်လာတယ်ဆိုတော့အယောင်လည်းပြောင်းလဲရတယ်ဒီလမ်းလျှောက်လေးလည်းသူပြင်လိုက် Maybe for some time the pigeon believed that there was one of them, and even the crow believed that they already turned into pigeon. အဲ့မှာတခါလေကြာရင်ဘောနော်ဒီကိုကလေးရဲ့ဒီကြီးရကလည်းဒါကလေးရဖြစ်တယ်။ဒါပြီးတော့ကိုယ်ကြီးကြီးရလည်းငါလည်းကလေးတွေပဲဆိုပြီးတခါလေချက်ကိုထင်တယ် As they walked together, all of a sudden the crow saw a meat and then jumped, and then put it and fly away. အဲ့လိုပဲသူဟန်ဆောင်လာပြီးနေလာခဲ့ပြီပဲဘောနော်တနေရာမှာဆိုရင်သူကဒီအသားစားလေးကိုတွေ့တဲ့ခါကျတော့ဒီကြီးရချက်ချင်းပုတ်ပြီးမှပေါ်တက်သွားတယ် Change have to come from inside out. You can duplicate, you can meditate, or you can imitate, because that would not last long. ဒါကြောင့်မလို့ပြောင်းလဲခြင်းဆိုတာကအထက်ကနေကိုထွက်လာတဲ့အရာဖြစ်ဖို့လိုအပ်တယ်။ဒီအနေနဲ့ဆိုရင်ဒီလိုမျိုးစုတောင်းလို့ရတယ်လေ့ကျင့်လို့ရတယ်ဒီလိုမျိုးပေါ့နော်ပုံမှန်လူကောင်းတွေလုပ်တယ်လို့ပေါ့နော်အဲ့လိုမျိုးလုပ်တော့ရပြီမဲ့ So tonight, let us think our life. How far we have been apart from God. How long that have been since we first felt that we are really connected with the Father. So let us spend some time and rethink about that. အဲ့ဒါကြောင့်မလို့ဒီကနေ့ညကျွန်တော်တို့အနေနဲ့ဆိုကိုပြန်နေစစ်ဆေးရအောင်ဖခင်နဲ့ကျွန်တော်တို့ကဘယ်လောက်ထိဝေးကွာအောင်နေပြီလဲဘယ်လောက်ထိဖခင်နဲ့ဝေးကွာအောင်ကျွန်တော်တို့သွားနေပြီလဲဖခင်နဲ့ဆက်သွယ်မှုကဘယ်လောက်ထိဝေးကွာနေပြီလဲဆိုတော့ကျွန်တော်ပြန်ပြီးစဉ်းစားရအောင် And when the son came back, the father saw from far, and then he ran and then put his arm on him and accepted him as his son. ဒီပြောက်တော့ဟာဖခင်စီမှာပြန်လာတဲ့အချိန်မှာဟိုဝေးကနေသူဖခင်မြင်တဲ့အခါကျချက်ချင်းပဲလက်ခံပြီးမှသူ့ရဲ့ဝတ်လုံတော်ကိုမစေတာဖြစ်တယ် And there is one thing I would like to point out. The Bible did not say the son changed his clothes, the son put on the ring. But the Bible says that the father asked his servants to change his clothes. Now he put a new clothing, and then asked them to put a ring, and then put on sandals. အဲ့မှာဆိုတော့ဒီကျမ်းစာထဲမှာဒီလိုပြောဘယ်လိုပြောထားလဲဆိုတော့ဒီလိုမပြောထားဘူးဒီသူ့သားကကျော်တော့သားကသူ့ဟာနဲ့သူအင်ကြီးလဲတယ်လက်ဆွတ်တယ်သူ့ဟာနဲ့သူဖက်စီးတယ်လို့ပြောထားပဲနဲ့ဒီဖခင်ကြီးကသူ့ရဲ့ငယ်သားကိုခေါ်ပြီးမှပေါ့နော်သူ့ရဲ့အဝတ်ကိုလဲစေပါလက်ဆွတ်ကိုဆွတ်စေပါသူ့ရဲ့ခြေဝက်ကိုပေါ့နော်လဲစေပါဆိုပြီးမှမိန့်ရှိ In the Bible, clothing many times mean behavior, habit, or character. ဒီကျမ်းစာထဲမှာပြောပြတဲ့ဒီဝတ်လုံတော်ဝတ်စင်ခြင်းအဝတ်ချင်းဆိုတဲ့အရာဘာကိုသိပေရလဲဆိုကျွန်တော်တို့ရဲ့အမှုအကျင့်ဒီအနေထိုင်ကိုပြောချင် Ring symbolize the covenant between two parties. ဒီလက်စွပ်ဆိုတာကဒီတူနဲ့တူဆက်ဂျားထဲမှာဂတိတစ္ဆာပြီးဂတိကဝတ်ပြုတဲ့အရာကိုပုံဆောင်တာဖြစ်တယ် Sandal symbolize protection. ဒီခြေဝက်ပေါ့နော်နတ်ဆိုတဲ့အရာရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ကာကွယ်ခြင်းကိုပြောတာဖြစ်တယ် In other words, it means that the son did not replace the clothing by himself, but it was provided by his father. ဒီတခြားနည်းနဲ့ကျွန်တော်ပြန်ပြီးရှင်းပြမယ်ဆိုရင်ဒီအဝတ်လုံတော့သူ့အဝတ်ကိုကြတော့သူ့သားပြောက်တော့သားကိုယ်တိုင်ကသူလဲတာမဟုတ်ဘဲနဲ့သူ့ဖခင်လဲပေးတာဖြစ်တယ် When we reconnected with God, there are habits, there are characters, there are behavior that you and I want to stop because that is not right.
အဲ့ဒါကြောင့်မလို့ပေါ့နော်ဘုရားခင်နဲ့ကျွန်တော်တို့ရဲ့တက်တာမှာဆက်သွယ်လာပြီးတွေ့လာပြီးဆုံတွေ့လာပြီးဆိုရင်ဒီဝတ်စုံပေါ့နော်ကျွန်တော်တို့ရဲ့လှုပ်ဆောင်ခြင်းကျွန်တော်တို့ရဲ့အပြုအမူတွေအားလုံးကပြောင်းလဲလာမှာဖြစ်တယ် But many times we try to fix by ourselves. Many times we try to use our strength. Many times we try to use our own skills to fix those problems. တခါလေကျချိန်ခါများဆိုကျွန်တော်တို့ရဲ့တက်တာမှာဆိုဒီအရာတွေကိုကိုစူးစမ်းပြီးမှလဲခြင်းနဲ့စူးစမ်းပြီးမှလှုပ်ဆောင်ခြင်းနဲ့စူးစမ်းပြီးမှကျွန်တော်တို့ရဲ့ရည်ချင်းနဲ့ကျွန်တော်တို့ရဲ့လုပ်နိုင်တဲ့သက်ဆွမ်းနိုင်တဲ့အရာနဲ့ကျွန်တော်တို့စူးစမ်းတတ်ကြတယ် But this story reminds us that it is not you and I that is going to fix that. It is God that is going to help us. အဲ့ဒါကြောင့်မလို့ကျွန်တော်တို့ရဲ့တက်တာမှာဆိုဒီအရာကိုကျွန်တော်တို့စူးစမ်းပြီးမှလှုပ်ဆောင်ဖို့ပြုပြင်ဖို့မဟုတ်ဘဲနဲ့ဘုရားကကျွန်တော်တို့ပြုပြင်လာဖို့ဖြစ်တာဖြစ်တယ် Our job, our duty is to submit to God and surrender to Him, and He is going to take care. အဲ့ဒါကြောင့်မလို့ကျွန်တော်တို့ရဲ့လှုပ်ဆောင်ရမယ့်တာဝန်ကပါလဲဆိုတော့ဘုရားခင်ရဲ့ရှေ့တော်မှာကျွန်တော်နောင်တရပြီးမှကိုရောဆိုပြီးမှနောင်တတရားနဲ့တွားပြီးမှသူ့အခါတော်မှာစက္ကအနာဖို့ပဲဖြစ်တယ် So tonight, I don't know what kind of habit, I don't know what kind of behavior that you are thinking about giving up or thinking about stopping or thinking about changing. It might be not easy for you to do that. It might be not possible for you to do that. But if you let God if you allow God to come into your life, He is going to fix that. အဲ့ဒါကြောင့်မလို့ဒီကနေ့ညမှာတင်းရဲ့တက်တာမှာဆိုတော့နော်ကိုကြိုးစားပြီးမှဒီအကျင့်အမှုအကျင့်ဒီအရာဆွဲလန်းတဲ့အရာကိုဖျက်တောက်ခြင်းနဲ့ကြိုးစားပြီးမှရှောင်လွှဲခြင်းနဲ့ဒါပေမဲ့ကျွန်တော်တို့ရဲ့တက်တာခင်ဗျားရဲ့ဆွမ်းအားနဲ့မရနိုင်တဲ့အရာတွေအများကြီးရှိချင်ရှိနေတယ်ဒီအရာအတင်းရဲ့တာဝန်ကိုဘုရားကအနံ့ပြီးဘုရားကိုဖိတ်ခေါ်ဖို့ပဲဖြစ်တယ် There is something that we need to remember. Even though the Father's love was remained the same, as long as the Son was in other territory, the Father could not do anything. Only when He come into His Father's place, then the Father's love poured out on Him. And that is very important to understand. အဲ့ဒါကြောင့်မလို့ပေါ့နော်ဘုရားပြင်တဲ့ဖခင်မေတ္တာပေါ့နော်ဒီဖခင်မေတ္တာအမြဲတမ်းအစဉ်နဲ့မပြောင်းလဲဘူးရှိနေတယ်ဒါပေမဲ့ဒီဖခင်ရဲ့မေတ္တာကိုရရှိခံစားဖို့ဆိုတာကသူ့အနေနဲ့ဖခင်ရဲ့အိမ်ဖခင်စီကိုပြန်လာဖို့အတွက်အဓိကဖြစ်တယ်သူဖခင်နာမှာရောက်လာပြီဆိုဖခင်ချစ်ချင်းမေတ္တာဟာသူ့ရဲ့တက်တာမှာလွန်မှုလာမှာဖြစ်တယ် It means that no matter how we try, no matter how we think, unless we turn to God, unless we turn to His area, His territory, His kingdom, God's power is not going to activate on us. အဲ့ဒါကြောင့်မို့တခြားနည်းလမ်းနဲ့ဆိုပေါ့နော်ကျွန်တော်တို့အနေနဲ့ဘုရားကျွန်တော်ဘလောက်ပဲပြောင်းလဲခြင်းဘလောက်ပဲကြိုးစားကျွန်တော်တို့ကဒီဖခင်ဘုရားခင်ရဲ့နိုင်ငံတော်ထဲမှာတိုးဝင်ချင်းကပ်ပြီးမှနိုင်ငံတော်ဘုရားရဲ့ရှေ့မှာမရောက်နိုင်ဘူးဆိုသူ့ရဲ့ချစ်ချင်းမေတ္တာကအလုံးလုံးနိုင်ဘူး It almost like a boundary. And as long as we are out there, even though God's love is the same, God's power is not activating in your life. But as soon as you step in that territory, in His kingdom, then God's power is manifest in your life. အဲ့ဒါကြောင့်မလို့တခြားနေကလည်းပြောမယ်ဆိုတော့ဒီဘုရားခင်ရဲ့ချစ်ချင်းမေတ္တာတကူတော်ဆိုတာကသူ့ရဲ့ပတ်ဝန်းကျင်မှာရှိတယ်ဒီအရာကနေသူ့ရဲ့ချမ်းစည်းရုံးကနေကြော်ဖြတ်သွားပြီဆိုသူ့ရဲ့ချစ်ချင်းမေတ္တာစင်မြတ်တည်ပြင်မဲ့ထိရောက်နိုင်မှာမဟုတ်ဘူးဒါပေမဲ့ဘုရားခင်ရဲ့ချမ်းစည်းရုံးထဲမှာဝင်ရောက်လာပြီးတော့သူ့ဝင်ချင်းကပ်လာပြီးဆိုသူ့ရဲ့ချစ်ချင်းမေတ္တာကသူ့ထိပြီးမှလှုပ်လာမှာဖြစ်တယ် So tonight, let us examine our relationship with God. အဲ့ဒါကြောင့်မလို့ဒီကနေ့ညမှာဆိုရင်ဘုရားရဲ့ကျွန်တော်တို့ရဲ့ကြားထဲအဆက်တွေပေါ့နော်ဘယ်လောက်ထိရှိတယ်လဲဆိုတာကိုကျွန်တော်တို့ပြန်ပြီးဆင်ခြင်ရအောင် God is not looking at what kind of bad things you do or what kind of bad things you are talking about, but God is looking at the relationship that we have with Him. ဘုရားရဲ့ဆိုရင်ဒီကဘလောက်ထိဆိုးအောင်လုပ်ခဲ့တယ်လဲဒီကဘလောက်ထိဆိုးအောင်ပြောခဲ့တယ်လဲဆိုတဲ့အရာတွေကိုကြည့်တာမဟုတ်ဘဲနဲ့ဘုရားခင်နဲ့တင်းရဲ့တက်တာဘလောက်ထိဆက်သွယ်မှုရှိတယ်လဲ